ရုရှားအာကာသယင်မှုတွေဟာအာကာသပြင်ပလုပ်ငန်းဆောင်တာတွေပြီးစီးပြီးတဲ့နောက်အာကာသရင်းလဲလျှောက်ခြင်းကိုအဆုံးသတ်ခါနိုင်ငံတကာအာကာသစခန်းရှိရုရှားနိုင်ငံရဲ့အာကာသယင်ပိုင်းထံကိုပြန်လာခဲ့တယ်လို့ရုရှားနိုင်ငံ Space Corporation Roscosmos ကဧပြီလ19ရက်နေ့ကသတင်းထုတ်ပြန်ပါတယ်ဧပြီလ28ရက်နေ့မှာတော့အာကာသတွေနောက်တစ်ကြိမ်လမ်းလျှောက်ဖို့ဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်။